အားလုံးပဲမင်္ဂလာပါ BON Channel မှာပြန်လည်ကြိုဆိုလိုက်ပါရစေ။အခုတစ်ခါကြောတင်ဆက်ပေးသွားလို့တဲ့အကြောင်းအရာလေးကတော့ဘယ်လိုလူမျိုးတွေကလူဖြစ်ချုံးကြတယ်လဲဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါရစေ။ဟုတ်ကဲ့ပါဒီအကြောင်းအရာလေးမတင်ဆက်မီလေးမှာကျွန်တော်ရဲ့ YouTube Channel လေးကို Subscribe လေးနှိပ်ထားပြီးတော့ဘေးကခေါင်းလောင်းလေးကိုပါနှိပ်ပေးခဲ့ကြပါအောင်နော်။ဒါဆိုရင်ကျွန်တော်အစီအစဉ်စလိုက်ကြအောင်ပါ။ဟုတ်ကဲ့ပါဘလူလူမျိုးတွေကလူဖြစ်ချုံကြတယ်လဲဆိုတာကိုတင်ဆက်ပေးသွားပါမယ်။လူဖြစ်ချုံကြသူများနံပါတ်၁လူတစ်ယောက်ရဲ့အကြောင်းကို क्वे ရမှာအုပ်စုလိုက်အတင်းတုပ်ပြီးတော့အပုပ်ရှာအကြောင်းမရှိအကြောင်းရှာနေရှာပြောတတ်တဲ့သူများနံပါတ်၂တူတပါပျက်စီးရပျက်စီးကြောင်းမဟုတ်မမှန်တင်းလွင့်အတင်းအဖျင်းပြောတတ်တဲ့လူများနံပါတ်၃တူတပါအပေါ်မှာအမြင်အနိုင်ယူလို့ရှင်နေတဲ့လူသူတစ်ပါးမျက်ရည်ဆက်လက်အရှုံးကြီးရှုံးနေမှုအပေါ်မှာဝမ်းသာအယအောင်ပွဲခံနိုင်တဲ့သူနံပါတ်၄ကိုယ်လက်အောင်ငယ်သားအပေါ်မှာညာတာမှုမရှိဘဲအမြဲလိုလိုအကာအကွယ်မပေးဘဲနဲ့ကိုလွတ်ယုံပြီးကိုယ့်အတွက်သာကြီးတတ်တဲ့လူနံပါတ်၅နေရာတကာလူတက်ကြီးလှုပ်ပြီးတော့မိမိသားလင်းပညာတွေပြည့်ဝနေသူမိမိသားလင်းအတိဆုံးအသက်ဆုံးဆိုပြီးတော့မာမာနထောင်လွှားပြီးမောက်မှန်တတ်တဲ့လူနံပါတ်6မိဘစည်းစိမ်အပေါ်မှာတာယာရင့်မှုနေပြီးကိုယ့်အရေးအချင်းနဲ့တပြားတစ်ချက်မှမရှာနိုင်ပဲအထက်စီးမှအမြဲနေရှင်တဲ့လူနံပါတ်9ကားပေါ်ရောက်တာနဲ့လမ်းလျှောက်နေရတဲ့သူရဲ့အကြောင်းကိုမသိတဲ့သူလေရင်ပေါ်ရောက်တာနဲ့မြေကြီးပေါ်ကလူရဲ့အကြောင်းကိုမသိတဲ့သူချမ်းသာသွားတာနဲ့စိရဲ့ရှင်ဒုက္ခတွေကိုမိသွားပြီးအောက်ရှည်လွတ်တတ်တဲ့လူနံပါတ်10မြေနေရလန်ဆိုင်ရေနေရဝါကူထိုးအမြဲလှုပ်တက်တဲ့သူနံပါတ်9တကူကူဆိုရင်မန်တီမာတီမစင်စားပဲငါလဲစွန်ကြီးဝိုင်းလောင်းလိုက်မယ်ဆိုပြီးတော့တွေးပြီးလူအများနဲ့ရောနောလှုပ်ဆောင်တက်တဲ့သူပြင်ပလောက Facebook နဲ့နေရအမျိုးမျိုးမှာအဲ့ဒီလူတွေကိုတွေ့နိုင်ပါတယ်နံပါတ်10ကိုရိုင်းကဘယ်လိုအရေးချင်းမှမရှိဘဲနဲ့တပားသူအောင်မြင်မှုကိုမူရိတာမပွားနိုင်ပဲမနာလိုမရှုစိတ်ဖြစ်ပြီးဒေါတာပွားနေတဲ့လူဟုတ်ကဲ့ပါအခုတခါကြာတင်ဆက်ပေးသွားတဲ့အကြောင်းအရာလေးကတော့လူဖြစ်ချုံကြသူများဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါတယ်